ကဘာကြောင့်မို့လဲဆိုရင်မင်းတို့စိတ်ဝင်စားပါသလားဘာကြောင့်မို့သူတို့အခမဲ့ထားတွေလုပ်ပေးနေရလဲ maybe coca-cola ဘာကြောင့်မို့လုပ်တာလဲသူကလည်းသူသူစီးပွားနဲ့သူလုပ်နေတယ်တယ်လီနော့ဘာကြောင့်မို့လုပ်တယ်လဲမင်းတို့လူငယ်ကိုကျွန်မဒီမှာစကတ်လုံးနဲ့တက်လုံးလက်ဆောင်ပေးချင်ပါတယ်တေချာမှတ်ထားပါအင်္ဂလိပ်လိုကတော့ CSR လို့ခေါ်ပါတယ်အဲ့တော့ကိုကမသိဘူးဆိုရင်စာအုပ်ထဲမှာ write down ရေးထားပါကျွန်မပြောသမျှအရာတွေအားလုံးကိုစာအုပ်နဲ့ပေါ်ပင်နဲ့ဆင်တင်ကင်ထားတိခဲ့ရင်မတိခဲ့ဘူးဆိုလို့ရှိရင်တခါတည်းမှတ်ထားလိုအပ်ခဲ့မယ်ဆိုရင်ဆရာမအားနာဆရာမလိုဘူးတခါတည်းမေးပါအဲ့တော့အင်္ဂလိပ်လိုက CSR အတူပေါက်ပါအရှိကောက်ကကြပါလဲဆိုရင်ဒီမှာဆရာမအရှိခလဲတဲ့တဲ့မှာရေးထားပါတယ် Corporate Social Responsibility ဒါ CSR ရဲ့အရှိကောက်ဖြစ်ပါတယ်အလဲတဲ့တဲ့မှာရှိပါတယ်ဘာမှလို့ဆိုရင်တော့လူမှုအကျိုးစီးပွားလို့ခေါ်ပါတယ်ရပြီနော်အဲ့တော့ဆရာမဆက်ပြီးဆွေးနွေးပါမယ်ဆိုတော့ဒီအဖွဲ့အစည်းတွေကဒီအဖွဲ့အစည်းတွေကဘာကြောင့်မို့ဒီလိုမျိုး CSR တွေလုပ်ရတယ်လဲဆိုလို့ရှိရင်လူမှုအကျိုးစီးပွားအနေနဲ့လုပ်ဖို့လိုအပ်ပါတယ်လူရယ်လို့ဖြစ်လာရင်စီးပွားရေးလုပ်ငန်းလုပ်တာလဲလုပ်တာတက်ခံတာကိုယ့်ရဲ့ရက်ရွာအကျိုးအတွက်အများအတွက်လည်းဘာလို့ပြရလဲဆိုကူညီပံ့ပိုးမှုရှိရတယ်သဘောပေါက်တယ်လားစီးပွားရေးလုပ်ငန်းရှင်တွေဒီဟုတ်ပြီနော်ကိုယ့်ရဲ့စီးပွားရေးအမြတ်တခုလည်းပဲကြီးလို့မရဘူးကိုယ့်ရဲ့အမြတ်ကိုလည်းကြီးရတယ်လို့ဘာလို့လဲကြီးရလဲပတ်ဝန်းကျင်အတွက်အချိုးပြူပေးရတယ်ဆိုတော့ရည်ရွယ်ချက်နဲ့ဒီ Coca-Cola, Telino ဒါ Global Brand တွေနိုင်ငံတကာ Brand တွေဒါတွေဆိုဘာလို့ပေးရလဲဥမာဆိုပါဆိုအဲဒီ Telino Okay မြန်မာနိုင်ငံလာပြီးစီးပွားရေးလုပ်မယ်လို့ပြောရင်ဒီတိုင်းစီးပွားရေးလာလုပ်လို့လည်းမရသေးဘူးမြန်မာနိုင်ငံသူနိုင်ငံသားတွေအတွက်ဘာတွေလုပ်ပေးမလဲဆိုတော့သူ့မှာ Program CSR Program တွေတင်ပြရတယ်သဘောပေါက်လားအော်ကျွန်တော်တို့ကဒီနိုင်ငံကိုစီးပွားရေးလာလုပ်မှာတော့မှန်တယ်ဒါပေမဲ့မြန်မာနိုင်ငံသူနိုင်ငံသားတွေမှာလိုအပ်နေတဲ့ဤပညာကွာဟားမှုတွေကိုရှော့ချမယ်ဒီ program ဒီ program တွေကိုကျွန်တော်တို့ကုမ္ပဏီကလုပ်ပေးပါမယ်ဟောဘောပေါက်တာဒါသည် CSR program လို့ခေါ်တယ်ဆိုတော့ဆရာမကဒီနေရာမှာသားတို့သမီးတို့ဗာပြောချင်တယ်ဆိုတော့အဲဒီစကလုံးအကြီးကျယ်နဲ့ပြောရင်တော့ CSR ပေါ့နော်ဒါပေမဲ့အပြင်လက်တွေ့နဲ့ပြောပြမယ်ဥမာဆိုပါဆိုအဲသားတို့သမီးတို့ရဲ့ရက်ွက်ထဲမှာသားတို့သမီးရက်ွက်ထဲမှာအဲလမ်းတောင်းမှာကဲလူစီကားတဲ့အရက်လေးမှာကုံစုံဆိုင်လေးရှိတယ်ဆိုပါဆိုကဲကုံစုံဆိုင်လေးကဲကုံစုံဆိုင်လေးမှာရှိတဲ့ပိုင်ရှင်ကဟာလူမှုရေးလည်းအရန်ကောင်းတယ်တဘောပေါက်လားပျော်ပျော်ရွှင်ရွှင်နဲ့လူငယ်တွေလည်းအရန်ချစ်တယ်လူငယ်တွေဝါသနာပါတယ်ဘောလုံးအသင်းတွေမှာသူကဟာအဓိကကိုပတ်စံတွေပံ့ပိုးပေးတာဟောတဘောပေါက်တယ်လားဒါပေမဟုတ်ရင်အဲရက်ွက်ထဲမှာရှိတဲ့ဘာသာရေးအသင်းတွေမှာဆိုသူကအလှူတန်းရန်လုပ်တယ်ဟောတဘောပေါက်တယ်လားဟဲ့ရက်ွက်ထဲမှာရှိနေတဲ့အဲဒီလိုအပ်ချက်ရှိနေတဲ့အဲမချီစင်းရဲ့သားတွေလည်းသူကအစားတောက်တွေကူညီပေးတာငယ်စဉ်းစားကြည့်အဲအဲ့လိုမျိုးဆိုလို့ရှိရင်အဲရက်ွက်ထဲမှာရှိနေတဲ့လူတွေရဲ့စိတ်ထဲမှာအဲ့ဒီလူကိုဘလိုမျိုးမြင်ပါတလဲဘလိုသဘောထားကြပါတလဲကိုယ်အနေနဲ့သဘောကြလားမကြဘူးလားဟဲ့သူ့ဆိုင်နဲ့သူ့ဆိုင်နဲ့ကရစ်ကဆိုင်ကစားတော့ကက်စီနဲ့ကော်တရာကြီးမြင့်မောင်ကြီးကလည်းကုန်းနေရပဲအဲမချစ်တယ်လို့ဆက်ဆံတယ်ဟုတ်ပြီနော်အဲအဲ့လိုမျိုးဆိုလို့ရှိရင်ဘယ်သူမှအဲ့ဒီဆိုင်ကိုအာမပေးကြဘူးသဘောပေါက်တလားဒါကြောင့်မို့ပတ်ထားမင်းတို့လူငယ်တွေမှတ်ထားစီးပွားရေးလုပ်ငန်းလုပ်တဲ့လူရယ်လို့ဖြစ်လာရင်ပညာတခုလည်းပြည့်စုံနေလို့မလုံလောက်ဘူး soft skill လို့ခေါ်တဲ့လူတွေနဲ့ပေါင်းတတ်တင်တတ်ရတယ်တန်းတူညီတူဆက်ဆံတတ်ရတယ်လူမှုအကျိုးစီးပွားတွေလုပ်ပေးရတယ်ဒါကဗမာလိုရှင်းရှင်းလင်းလင်းပြောပြတာဟိုစကြီးပေကြီးနဲ့ပြောရင်တော့ CSR လို့ခေါ်တယ်ကုမ္ပဏီကြီးရင်ကြီးတယ်လို့ CSR program လုပ်ရတယ်ဒီတိုင်းပဲရက်ကွက်စကားနဲ့ပြောမယ်ဆိုရင်လူမှုအကျိုးစီးပွားတွေများများကူညီပေးရတယ်နားလည်ပြီနော်ဒါကြောင့်မို့အဲ့ဒါကမင်းတို့မေးချင်ရှိတယ်ဟာဆရာမအဲ့ဒါစီးပွားရေးလုပ်ငန်းလုပ်မှအဲ့လိုလား no ဥမာမင်းတို့တင်တန်းတက်တယ်ဆိုပါစို့အဲ့တော့ဆရာမမေးဦးမယ်မင်းတို့ရဲ့တင်တန်းထဲမှာလေတင်တန်းသားခဏယောက်ရှိတယ်မင်းတို့ရအခန်းပေါ်အခန်းပေါ်ရေးအောင်မလားတချို့ကကြတော့ခဏယောက်ရှိလိုက်ရင်အဲဘေးကိုမေးလိုက်သေးရတချို့ကလည်းမျက်လုံးလေးမှိတ်ပြီးတော့ခဏယောက်အဲ့အဲ့ဒါကကိုယ့်ရဲ့မှတ်ထားပါအဲ့ဒါစပြီးတော့မှကိုကကိုတင်နန်းတစ်ခုတက်ပြီဆို okay အဲ့တင်နန်းသား12ယောက်ရှိရင်ထားပါတော့12ယောက်ရှိရင်20ရှိတယ်ကိုယ့်ရဲ့ class ထဲမှာရှိရလူတွေနဲ့ကိုယ်နဲ့ရင်းနှီးမှုရှိပါသလားရှိပါဘူးရှင့်အဲ့ရှိတယ်မရှိဘူးအဲ့တော့ပြောမယ်ဒီနေရာမှာဖြတ်ပြီးပြောမယ်တအားတို့သမီးတို့ရေဆရာမတို့ကမှတ်ထား
ဆရာမတို့ကဘာလို့ဖုတ်လို့လဲဆိုဆရာမတို့ရဲ့ကာချာဘာဖြစ်လဲဆိုရင်လေဟိုပေါ့အဲမိန်းကလေးလေးဆိုရင်လည်းတဲ့မယ်ဟိုတောင်းမှာဆိုရင်လေအဲတငယ်ချင်း3ယောက်နဲ့ပေါင်းရင်အဲ့တငယ်ချင်း3ယောက်ပါလေသူငယ်နဲ့နေ10တန်းလေအဲ့တငယ်ချင်း3ယောက်ဒီပဲရဲ့အဲအဲ့မှာလေအားကိုချက်ပြီးကမှတကယ်လို့များသူတို့ education level same ဖြစ်နေခဲ့ရင်အဲဟိုပေါ့နော်အာတင်ချာမေချာယူရဲဆိုလဲအဲ့တင်ချာမေချာတဲ့3ယောက်တော့ယူရဲဆိုတော့ first year to find နေရာလေအဲ့ဒါပဲဟမ်ဆိုတော့သူ့ရဲ့တငယ်ချင်းနေရာမတူပါဘူးတဘောပေါက်လားအဲအခုလိုမျိုးအဲ့တငယ်ချင်းတောင်းကတင်နဲ့လာတဲ့ပုံစိုးသေးတယ်အတူတူထိုင်ချင်တာနဲ့လာသေးတယ်တဘောပေါက်သလားဆိုတော့ဖြစ်တဲ့အရာတစ်ခုကမှတ်ထားပါအဲ့အရာကောင်းတယ်လို့ထင်သလားအဲ့ဒါကတဘောပေါက်သလားအဲ့ဒါကမှတ်ထားသားလို့တပီတဟော်ုတ်ပါဘူးခင်ဗျာအေးတင်ဟနုဲ့တ်တစ်ကလေးကနောက်နေ့ရစပြီးရောရက်ရက် I'm sorry ရက်ွက်တောင်ဖြစ်နေတင်နန်းချောင်းထဲမှာရှိတဲ့လူတွေကိုပြုံးပြီးတော့တဘောပေါက်သလားဟာမမရေးကိုကိုရေးမိတ်ဖွဲ့ဖို့လိုတယ်တဘောပေါက်လားဟုတ်ပြီနော်မမရေးကိုကိုရေးထားပါတော့ရှင်းသွားကလေးလေးဆိုရင်အဲအကိုဘယ်ရလဲမသိဘူးတဘောပေါက်လားသူများကိုမေးရထဲစရင်ကိုကိုကိုအကြောင်းအရင်ပြောရင်ကောင်းမလားသူများကိုအရင်နင်းခွအရင်မေးရင်ကောင်းလားเอ๊ะกกกเปียงเนี่ยกกกเปียงมั้ยสายอยู่ street smile เดี๋ยวบอกล่ะยังเปียงเปียงนี่หาโกยิจนก็ชั้นมีอ๋องสียักกะกะเปียเอจนก็เอ10ตั้นผีท่าได้อะกูก็นาท่าเลยบ่เปียเออโกว่าเบยอ่ะแหละพอเดี๋ยวบอกล่ะอะสอ maybe ไอ้อโกก็อลลบแปดหรือผิดแค่มั้ยสมมุติหาอโกก็တော့เบยคอมมูนิตี้ตามเนี่ยเบยพ้องไส่มาลงนี่ล่ะจนอโกอ่ะบายาดูลงนี่ล่ะไอ้กว่าญีเลียพอเดี๋ยวบอกล่ะโกเนี่ยตูเนี่ยเข้มเหมือนมุยะ so even if the ko deke lo a lot a kai lo jin ti shi do he ai a ko yi ne ko ne ya ai ma ga tin nan chang tik gre kwa khin ni bi da bo paw la a ko yi chano ga di di kala ma a ni ya bya a ko ye a lot the ma li a yin chano go pyo pi ba da bya ni li chano deke lo ma ba bya ho da bo paw da la ko lo a yin le ku ni taung lo ma ya u la ya le eh a la yi yo le tin nan tin de mya thau shao lo khat che che ne ni bi lo ma le a lot a kai lo jin ne kha cha ma a ko chao ma tin u la ကိုရဒေးမှာနေခဲ့တာလေ KMB2 ကွန်ပျူတာတင်နှန်းချောင်းမှာတက်ခဲ့တာလေအဲတဘောပေါက်လားအဲကိုဟုတ်လိုချင်မှသွားမခေါ်ပါနဲ့တဘောပေါက်တလားဒါကြောင့်မို့မင်းတို့ကိုပြောချင်တာကတင်ဆီယမ်မားတို့ရှီမားတင်နှန်းချောင်းတက်တာပဲဖြစ်ဖြစ်ဘယ်မှာပဲတင်နှန်းတက်တဲ့ဘယ်မှာပဲဆက်မနာတက်တဲ့ကိုနဲ့တီးတဲ့လူနဲ့မထိုင်နဲ့မတီးတဲ့လူနဲ့ထိုင်။ဘာကြောင့်မို့မတီးတဲ့လူထိုင်ရတယ်လဲဆိုတော့ကိုယ့်ရဲ့ communication network ကိုယ့်ရဲ့ကြီးကျယ်စေခြင်းလို့တဘောပေါက်တလား?လူတွေနဲ့များများသိလေးလေးကိုယ့်တက်ကောင်းအောင်ကောင်းမလား?ဟာ?အေးနောက်နေ့ရစာပြီးတော့ခက်တငယ်ချင်းကိုပြောလိုက်။နင်းနဲ့ကမထိုင်တော့လို့ပြောလိုက်ပြောလိုက်။ဒီနောက်မှာတငယ်ချင်းပြောလိုက်။အေးဟုတ်တယ်။နောက်နေ့ရစာရင်ကလည်းမထိုင်တော့ငါတော့ round လဲတော့မှာပြောလိုက်။ဟုတ်ပြီနော်။တငယ်ချင်းထဲမှာအယောက်20ရှိရင်အယောက်20လုံးနဲ့ခင်အောင်လုပ်။တဘောပေါက်လား?ဟာနောက်ထပ် assistant တက်ပြန်ပြီးအမလေးနောက်ထပ်အယောက်20ဟောတဘောပေါက်တလား?အယောက်40အဲကိုကတကယ်လို့ဟိုမှာကိုကလေမိန်းကလေးတွေဆိုရင် online sale လုပ်တယ်အဲဒီ40လောက်ငါရဲ့ customer တွေဟိုမကောင်းဘူးလားအဲဟုတ်ပြီနော်ဆီယမ်မကမင်းတို့တင်နှန်းမပြီးသေးဘူးဆီယမ်မဆီယမ်မမင်းတို့လက်ပစ်ကြတဲ့နည်းကိုပြောပြတာဆီယမ်မပြောလက်ခံလားအေးအဲ့ဒါပြောပြလူဆိုတာကပြတ်နဲ့ပြောက်အဲ့ဒီအရာသည်မင်းတို့တင်တဲ့အသံပညာထဲမှာလည်းမပါဘူးဟုတ်တယ်လားဒါကဆီယမ်မကမင်းတို့တစ်သက်လုံးမသိမချင်းလှုပ်ရှားလို့ရတယ်အဲ့ဒါဆီယမ်မလှုပ်ရှားတဲ့နည်းကိုပြောပြအဲ့တော့ဆီယမ်မဘယ်လိုပဲတက်တဲ့လူတွေနဲ့ street smile ဖြစ်တဲ့မိတ်ဖွဲ့တဲ့ကွက်နကုတ်မှတ်ထားတယ်အဲဟုတ်ပြီနော်သူလိုအပ်ရင်လည်းကိုကကူညီတယ်ဟုတ်ပြီနော်အဲဒါလေးကအကြောင်းကိုမှတ်ထားပါအမြဲတမ်းပေါင်းနေတဲ့တငယ်ချင်းတွေနဲ့သူတို့မထိုင်နေတော့ဟုတ်ပြီနော်အဲနောက်နေ့ဆိုင်မှာပြောင်းအဲ့တော့ဆီယမ်မတွေနောက်နေ့ကြာရင်တင်တန်းသူတင်တန်းသားတွေကိုထောင်းလှည့်ပေးပါဟုတ်ပြီနော်အဲအဲ့ဒါလေးပြောချင်ပါတယ်ဘာကြောင့်မို့လဲဆိုဆီယမ်မတို့စပြီးတော့မှအဲဒီကိုသိထားတဲ့ပညာအဲ့တော့မင်းတို့ပြောဦးမယ်ဆရာမတို့ကတဲ့ knowledge is knowledge တဲ့စောက်ထဲမှာပဲရေးမှတ်ထားတယ်ဆိုရင်အဲ့ဒါကအသုံးမဝင်ဘူးဘယ်ခါမှအသုံးဝင်လဲဆိုကိုအသုံးချလိုက်တာနဲ့အသုံးဝင်တယ်ဆရာမပြောလက်ခံလားအခုဆရာမပြောတဲ့ idea ကိုမင်းတို့လက်ခံလားမင်းတို့တွေအသုံးဝင်လားအသုံးမဝင်ဘူးလားအခုတော့အသုံးမဝင်သေးဘူးအသုံးချတဲ့နေ့အသုံးဝင်ပါပဲအသုံးမချတဲ့ရေစောက်ထဲမှာပဲရှိမှာပဲမပြောမစုံနဲ့သဘောပေါက်သလားအဲအဲ့ဒီစောက်ကြီးကလည်းမင်းတို့ရဲ့ cycle 2ပေါက်ထဲမှာပဲထားရင်လည်းအဲ့ဒါစောက်ထဲက knowledge စောက်ထဲမှာမကတော့2ပေါက် is 2ပေါက်ဖြစ်သွားလိမ့်မယ်ဟိုထဲမှာပဲရှိတယ်ဟုတ်ပြီနော်အဲ့တော့မနစ်ဖြန်ကစာပြီးမှအသုံးဝင်နေဆိုရင်အဲစပြီးအသုံးချရင်အသုံးတည့်တယ်ဟုတ်ပြီနော်အဲအဲ့ဒါလေးပြောချင်ပါတယ်အကြောင်းအမြဲတမ်းမှတ်ထားကိုသိတဲ့အသက်ပညာတော်၎င်း knowledge တော်၎င်းကိုယ့်ရဲ့ဘဝထဲမှာအသုံးချနိုင်အောင်လို့စောက်ထဲမှာပဲမထားနဲ့စောက်ထဲမှာရှိသည်မဘယ်တော့မှအသုံးမဝင်ဟုတ်ပြီနော်အဲ့ဒါလေးပြောချင်တယ်လက်တွေ့အသုံးချပါနောက်ခုကဆီယမ်မဒီမှာ
personal development ဆိုပြီးမှာပေါ့เนาะဗမာလိုတော့ကိုကြီးကိုလေးတွန်းသိရေးတင်တန်းပေါ့ဒီ personal development ကိုဆ iam က2018မှာဒီအဲ့ဒီအချိန်ကာလကရန်ကုန်နေမန္တလေးမြို့ကြီးတွေမှာအာ personal development personal တင်တန်းတွေအများကြီးဖြစ်စားတယ်အဲ့တော့ဆ iam ကဟာငါရန်ကုန်မန္တလေးမှာရှိတဲ့လူငယ်တွေကတက်နေဟာငါတို့မြို့မှာရှိတဲ့လူငယ်တွေလည်းတက်တက်နေပေါ့เนาะဆိုတော့ဒီနေရာမှာဆ iam ကအကြောင်းသူအနေနဲ့သွားပြီးတော့မှာကိုကိုတိုင်းသွားပြီးတော့ဒိတ်လာပါတယ်so เอมินโนเมจินသေးတယ်เอဒီအမျိုးကြီးတွေမှာရှိတဲ့လူငယ်တွေရဲ့ style နဲ့ဆီယမတို့ရဲ့နယ်မှာရှိရဲ့လူငယ်တွေရဲ့ style နဲ့တူသလား style of fashion ဘာညာကိုပြောတာမဟုတ်ဘူးတူရောမတူဘာလို့အချက်ရှိရဲ့ထင်လဲဘလို့မတူအချက်ပြောမှာပေါ့ဆီယမရဲ့အဲကလေးမျိုးသူများအထင်သေးလို့ဟိုဆီယမအထင်သေးပြီးပြောတာမဟုတ်ပါဘူး style နဲ့ fashion တွေ okay ပါတယ်ဟုတ်ပြီเนาะဒါပေမဲ့ဒီမှာဖြည့်စွက်ပြောချင်တာကဘာလဲဆိုတော့ confidence တဘောပေါ့လားတော်တော်လေးလေးထထမြင်းမြင်းပြောရဲဆိုရဲရှိတာဒီအရာမှာဆီယမတို့နေသူနေသားတွေမှာလိုအပ်ချက်ရှိတယ်ဟုတ်တယ်လားဟုတ်ပါတယ်ဟုတ်တယ်လားအဲ့တော့ဆီယမကဟဲ့တို့တွေဟာပြောရဲတခုစပြည့်စပြည့်ပြောတယ်ငုတ်ကလေးလေးအလုပ်လေးတွေဒီလားเออตัวละပြောရတာเออပြောထက်တာတော့ငါလည်းအဲ့လိုပြောချင်တတ်တော့မျိုးလုံးလေးကလေပေကလပ်ပေကလပ်နဲ့အားချအနေတော့ပေါ့လားဆိုတော့အဲ actually I don't like ဒီအဲ့ဒီမျိုးလုံးလေးဆ iam မတိတ်မကြိုက်တော့ကြိုက်ဘူးဆိုတဲ့အဓိပ္ပာယ်အားမရတာကိုပြောချင်တဲ့အဓိပ္ပာယ်ဒါကြောင့်မင်းတို့ကို ဆ iam မကပြောရဲဆိုရဲရှိစေချင်တယ် ဆ iam မကဒီမှာကြင့်ပေးမယ်ပြောတာပြော ဆ iam မကြောက်ဆ iam မလို့ဟုတ်ပြီနော် ဆ iam မတို့ပြောကြမယ်အားရပါရပြောကြမယ်ဆိုတော့အဲ့ဒီအရွယ်ချက်အနေနဲ့ ဆ iam မကမင်းတို့ကိုခုလိုမျိုးဆွေးနွေးရခြင်းဖြစ်တယ်ဒီမှာက personal development ဆိုရင်မင်းတို့ကမေးချင်ရှိတယ်ဟာ ဆ iam မဘာကြီးလဲအဲ့ဒါကြီးရလို့ပြောရင်အဲ့ဒါက soft skill လို့ခေါ်တယ်ဟုတ်ပြီနော် soft skill ဆိုတော့မင်းတို့ပြောမှာဆ iam မ soft skill ကဘာကြီးလဲလာပြန်တော့မယ်ဟုတ်ပြီနော်အဲ့ဒီတော့ soft skill ကဘာကြီးလဲဆ iam မ okay အဲ့တော့ soft skills ဆီယမတော်နေပြောတဲ့ဟာအရာတွေတာဝန်ခံမှုတာဝန်တည်တံ့မှုဥမာပေါင်းတင်ဆက်ဆံရေးအခုတော်နေပြောလိုက်တယ်ပေါင်းတင်ဆက်ဆံရေးလည်းပါတယ် presentation စကားပြောဆိုပုံပြောဆိုနည်းတဘောပေါက်လာအဲ့တော့ပြီးတော့ leadership ပြောချင်တာကဒီအရာတွေအားလုံးဒီ soft skill ထဲမှာပါပါတယ်အဲ့ soft skill တွေဒီလူတယောက်မှာလိုအပ်တဲ့အရေးချင်းတွေဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ဆီယမတော်နေနည်းလေးကြော်လိုက်ပါမယ်နော်လိုအဲဒီကလို့ဘာလုပ်ခဲ့တယ်ဆိုရင်လည်းခုမှဖုန်းလေးပိုင်းနဲ့ဖုန်းလေးနဲ့ shift နဲ့ရိုက်ထားလိုက်နော်ဆီယမပြောဆီယမမင်းတို့မြောက်ပေးချင်တာ yeah အများကြီးမဟုတ်လို့ဆီယမ let me skip ပါတစ်ချက်လောက်ရိုက်မယ်ဆိုတဲ့လူတွေကရိုက်ထားလိုက်ပါရပြီနော်ဆီယမနဲ့ကြော်ပြစီဒိုင်ဒိုင်ဒါတွေပါတယ်ပေါ့နော်ဆိုဆီယမကဒီတင်တန်းတွေကိုဆီယမအပြင်းမှာအပြင်းမှာမြောက်ဝေခဲ့တယ်နှစ်တော်ပေါ့နှစ်ရက်စတိုက်ပေါ့နော်တနေကုန်အခုလိုမျိုးပဲတနေကုန်အားရပါရပြောကြတယ်ဆိုကြတယ်မြှောက်ဝေကြတယ်ဒါကဆီယမ personal development မှာအဲပြီးတော့ဝန်ထမ်းတွေကိုလည်းဆီယမမြှောက်ဝေခဲ့တယ်ကုမ္ပဏီကဖိတ်ခေါ်ရင်ဒါတွေကဆီယမဒီအဖွဲ့အစည်းတွေမှာမြှောက်ဝေခဲ့တဲ့အရာတွေဖြစ်ပါတယ် personal development တင်တန်းတွေမြှောက်ဝေခဲ့တာဖြစ်ပါတယ်ဒါဆီယမနောက်ဆုံးမြှောက်ဝေခဲ့တဲ့အရာတွေဆိုတော့ဆီယမကဆီယမရောက်တဲ့အရာမှာမြှောက်ဝေတယ်ဒါတွေကတော့မန်နေတိုင်းငင်းချန်တောင်တာမှာရှိတဲ့ဘကဖုံးတော်ကြီးကျောင်းမှာဖြစ်ပါတယ်အဲ့ဒီတင်တန်းကျောင်းမှာရှိနေတဲ့တင်တန်းသူတင်တန်းသားတွေအကျောင်းသူကျောင်းသားတွေကအဲဒီ Academy နှစ်ထပ်ကွန်းသုံးထပ်ကွန်းနေတဘောပေါက်လား Academy နှစ်ထပ်ကွန်းသုံးထပ်ကွန်းဆိုတာ10တန်းကို3 4နှစ်အဲတချို့က5တပ်ကွန်းထိရှိတယ်ဟုတ်ပြီနော်ဆို Academy များရှင်ပေါ့ဆီယမတို့ Repeater လို့မခေါ်ဘူးအဲတလေးတစားချစ်ချစ်ခင်ခင်နေတယ်academy များရှင်ဆိုတော့ဒီလိုတွေကိုဆီယမကဘာလို့ပြီးခဲ့လဲဆိုလို့ရှိရင်အဲအဲ့မှာကိုရင်နေလက်ပါတယ်အဲဆယ်တန်းမအောင်မချင်းမထွက်ရဆိုတော့ကိုရင်နေဆိုတော့တို့ဆီယမဟောပြောပွဲလုပ်ပြီးခဲ့တယ်အဲတိချင်တာလေးတွေမေးခဲ့တယ်အဲစာဖန်နီးမှတ်နီးပေါ့ brain ကောင်းနီးပေါ့နော်ဒါလေးတွေဆီယမမျှော်ဝေခဲ့တာဖြစ်ပါတယ်အားလုံးကိုကျေးဇူးများကြီးတင်ပါတယ် see you next video